ကျွေးတော်ရှင်ဆရာတော်ရှင်သမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တပူရဲလပြည့်ကျော်3ရက်2023ခုနှစ်ဖေဖော်ဝါရီလ9ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဒေဇာစောဦးတော်နှင်းရီမော်သမီးရွှင်လက်နှင်းဦးယတိနှင်းဦးတာညံဖောဦးမိသားစုဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုဒေါ်ဆန္ဒအောင်မိသားစုတို့မှစုပေါင်းဆင်ရင်ကျင်းပပြီးတော့အတော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လင်း၍ကြည်တော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားကြီးမြင့်ပေးသနာတော်မူပါယံဘုရားပြည်တော်ကြည်တော်ဆုံးခိုက်၍ရိုသေစွာလျှောက်ထားအပ်ပါသည်ဘုရား1384ခုနှစ်တဝရလာပြီကျော်3ရက်2023ခုနှစ်ဖေဖော်ဝါရီလ9ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောဝိဒုက္ခတွင်မှလွတ်မြောက်သူနှင့်မလွတ်မြောက်သူအကြောင်းတရားဒေသနာတော်ဝိဒုက္ခဝဆင်းရဲလောကမှာဒုက္ခဒုက္ခဆိုတာနှမျိုးကြုံတွေ့ကြရတယ်ထင်မယ်ဒုက္ခဆိုတာပါလေအဲ့ဒီဒုက္ခကလွတ်မြောက်သူနဲ့မလွတ်မြောက်သူလို့လွတ်မြောက်သူကဘာကြောင့်လွတ်မြောက်တာလဲမလွတ်မြောက်သူကတော့ဘာကြောင့်မလွတ်မြောက်တာလဲဆိုတာမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောထားတဲ့ပါဠိပန္တိတသုတ်ဆိုတာတန်ယုတ်တတိကေမှာပါရှိတယ်အဲ့ဒီသုတ်တန်ကိုရှင်းလင်းဟောကြားပေးပါမယ်ပါဠိဆိုတာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေပန္တိတဆိုတာအရာရာမှာစဉ်းစားတတ်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားတန်တရားဝတ်တွင်ကလွတ်ခင်းသူနဲ့တန်တရားဝတ်တွင်ကမလွတ်ခင်းသူလောကကြီးကဘာနဲ့တူတော့ဆိုရင်ထောင်ကြီးနဲ့တူတယ်ပေါ့ထောင်တွင်ကြနေကြတဲ့ပုဂ္ဂိုလ်တွေထဲမှာထောင်တွင်မှာကြုံတွေ့ရတဲ့ဒုက္ခတွေကိုခံစားကြအောင်ထောင်ကလွတ်မြောက်လာလို့ရှိရင်အဲ့ဒီဒုက္ခတွေမရှိတော့အဲ့ဒါလိုပဲတန်တရားဆိုတာထောင်ကြီးနဲ့လာတဲ့တူတယ်ထောင်ထဲမှာဒုက္ခမျိုးစုံတွေ့ရတယ်လို့ပဲတန်တရားမှာလည်းပဲဒုက္ခမျိုးစုံတွေ့တယ်အဲ့ဒီထဲမှာအဓိကတွေ့ကြုံရတဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ထုတ်ပြထားတာတော့ဒုက္ခအမျိုးအစားပေါင်း10မျိုးပြထားတာရှိတယ်နော်ဒုက္ခမျိုးအစားပေါင်း10မျိုးဘယ်သူမှရှောင်လိုက်လို့မရနိုင်တဲ့ဒုက္ခမျိုးပေါင်း10မျိုးအဲ့ဒီ10မျိုးဒါအရေးအတွက်ပြတာ10မျိုးခြုံငုံပြောလိုက်လို့ရှိရင်ဘဝမှာဖြစ်နေတဲ့ဒုက္ခတွေကတိတဲ့များတယ်ပေါ့ဒါကြောင့်ဒုက္ခဟုသမျှလွတ်မြောက်တယ်အဲ့ဒီဒုက္ခ10မျိုးကဘာတွေတုံးဆိုဓမ္မစကြာမှာမြတ်စွာဘုရားဟောထားတဲ့အတိုင်းစာတိပိဒုက္ခဘဝတစ်ခုမှာအစပြုပြီးတော့မွေးဖွားလာရတာလည်းပဲဒုက္ခပဲမွေးဖွားလာခြင်းဟာပြဿနာရဲ့အစဖြစ်တယ်မွေးဖွားလာခြင်းဟာတာမန်ကြည့်ရင်တော့လောကကြီးကသူရောက်လာတဲ့လောကကြီးကပျော်စရာကြီးလို့ထင်ကောင်းထင်လိမ့်မယ်လူသားတယောက်အနေနဲ့မွေးဖွားလာတဲ့အတိပင်ကြည့်မွေးဖွားလာတဲ့အချိန်မှာငိုယုပြီးတော့လောကမှာမွေးဖွားလာတာဖြစ်တယ်အဲ့ဒါထား
မွေးဖွားလာသည့်အတွက်ကြောင့်စဉ်ဆက်မပြတ်ဖြစ်ပေါ်လာမဲ့ပြဿနာတွေကဘာတွေတော့မွေးဖွားလာခြင်းကိုမွေးဖွားလိုက်တာနဲ့တပြိုင်နက်စဉ်ဆက်မပြတ်ဖြစ်လာမဲ့ပြဿနာကတဖြည်းဖြည်းကြီးရင်လာပြီးတော့အိုမင်းလာတဲ့စရာတေချာပေါက်ပဲဒါအိုမတေချာပေါက်ပဲဘယ်သူမှရှောင်တတ်လို့မရဘူးအနေနဲ့အမြန်ပဲငယ်တုန်းကတော့ဘုန်းကြီးတို့ထင်တယ်ကိုငယ်ငယ်လေးတုန်းကအဖိုးကြီးတွေဖွာကြီးတွေတွေ့တော့သူတို့မွေးတဲ့အဖိုးကြီးဖွာကြီးတွေထမရဲ့လို့အောင်းမိတယ်အခုကကိုကအဲ့ဒီအဆင့်ရောက်လာဖိုးကြီးဖွာကြီးဖြစ်လာကိုလည်းရောက်လာတာပဲအဲ့ဒီကိုဦးမင်းနဲ့အဖိုးဖွာဆင့်ကိုကိုယ်ရောက်လာပြီဆိုတော့မှလူတိုင်းရောက်ရမှာပါလားဆိုတာတော့ပေါက်တယ်ပို့ပြီးတော့သဘောပေါက်လာတယ်မရောက်သေးရင်လက်တွေ့မဟုတ်သေးဘူးရှောက်လာပြီဆိုရင်တော့ဒါလက်တွေ့အိုခြင်းဆင်းရဲဆိုတာတကယ်ဟုတ်တယ်အိုခြင်းဆင်းရဲဆိုတာတကယ်ရှိတယ်အစသအရာနုပြုမှုတွေဆုံးရှုံးသွားတယ်အင်းအားတွေဆုံးရှုံးသွားတယ်အများကြီးပဲဆုံးရှုံးသွားတယ်ခန္ဓာကိုယ်ရဲ့စွမ်းဆောင်နိုင်မှုတွေအများကြီးဆုံးရှုံးသွားတယ်မျက်စိရဲ့စွမ်းဆောင်နိုင်မှုဆုံးရှုံးတယ်နားရဲ့စွမ်းဆောင်မှုတွေဆုံးရှုံးတယ်သွားလာလှုပ်ရှားမှုဣရိယာပုတို့ရဲ့စွမ်းဆောင်မှုတွေလည်းဆုံးရှုံးတယ်အများကြီးဆုံးရှုံးသွားတယ်အိုးလိုက်တာအဲ့ဒါဆင်းရဲပဲဇာတိဆိုတာမွေးဖွားလိုက်တာနဲ့တပြိုင်နက်ဇာတိဒုက္ခရင်ဆိုင်ပြီးတာနဲ့နောက်ကနေဒုက္ခတွေတတိကြီးရောက်လာတယ်အဲ့ဒုက္ခတွေကစရာမရောက်ခင်စရာရောက်ပြီးနောက်ဘာဖြစ်တုံးဆိုဖြာတိခဏကိုမှဟိုနာဒီနာခံရခက်တဲ့ဒုက္ခဝေဒနာတွေပေါ်တယ်ဖြာတိပိဒုက္ခဖြာတိပိဒုက္ခဒါလည်းရှောင်လည်းလို့မရဘူးအဲ့ဒုက္ခတွေတန်တရားဆိုတဲ့ထောင်တွင်ရောက်လာတာဟာဇာတိနဲ့ရောက်လာတာဘုန်းကြီးတို့တွေမွေးလိုက်ခရဲကတန်တရားထောင်ထဲမှာတန်တရားထောင်ကြီးတွေပဲရောက်လာတယ်ရောက်လာတာနဲ့တပြိုင်နက်စရာဒုက္ခတွေ့ပြီဖြာတိဒုက္ခတွေ့ပြီမကြခင်တွေ့ရမှာကမရဏဒုက္ခတွေ့သွားတဲ့ပုဂ္ဂိုလ်တွေနဲ့အများကြီးကြုံခဲ့ပြီတွေ့သွားတာတွေအများကြီးကြုံခဲ့ပြီနာရေးဆိုတဲ့ဝေါဟာရနဲ့လိုက်ပို့ခဲ့ရတာတွေအများကြီးပဲအဲ့ဒါလို့မရဏဒုက္ခဆိုတာလည်းပဲဒီတန်တရားထောင်ကြီးထဲမှာရှိနေတယ်ပေါ့တန်တရားဝစီထဲမှာရှိနေဒါလည်းဒုက္ခဓမ္မကြီးမားတဲ့ဒုက္ခဒီကြားထဲမှာဒါကတော့အစနဲ့အဆုံးကိုအကြီးမားဆုံးဒုက္ခကြီးတွေကိုပြောလိုက်တာမွေးဖွားခြင်းနဲ့သိဆုံးခြင်းဆိုတာဘဝမှာအကြီးမားဆုံးဒုက္ခဒီဒုက္ခ၃မျိုးအပြည့်မှာကြုံတွေ့နိုင်တဲ့ဒုက္ခတွေအရှိသေးတယ်ဘာတွေတုံးဆိုတောကဆိုရင်ရတယ်ဆိုရင်စိတ်တွေဖြစ်တယ်ညာတိပြဒနာအမေသေးလို့အဖေသေးလို့ပစ္စည်းတွေဆုံးရှုံးလို့ဆွေတွေမျိုးတွေသေးလို့ပစ္စည်းတွေဆုံးရှုံးလို့ယောဂဝေဒနာဖြစ်လို့ခုခေတ်ဆိုယောဂဝေဒနာတွေကဓမ္မကြောက်စရာကောင်းတယ်တချို့ယောဂဝေဒနာကုမရတဲ့ယောဂဝေဒနာတွေဆိုရင်လူကသိဖို့စောင့်နေရတယ်လို့ဖြစ်အယောဂဖြစ်ပြီးဆိုလို့ရှိရင်ဒါဖြာသနာတစ်ခုပဲကျမရေးတစ်ခုဆုံးရှုံးသွားတယ်အဲ့တော့
အမေသေးတယ်ဖေသေးတယ်ဆွေတွေမျိုးတွေသေးတယ်အဲ့ဒါဆိုရင်လည်းတောကဖြစ်ကြတယ်လူတွေပစ္စည်းဥစ္စာတွေဆုံးရှုံးကြတယ်တောကဖြစ်တယ်ကျမ်းမာရေးဆုံးရှုံးပြီးယောဂဖြစ်တယ်ဒါလည်းတောကဖြစ်တာပဲရောဂပြဒနာလို့ခေါ်တယ်ညာတိပြဒနာဘောဂပြဒနာရောဂပြဒနာဒီသုံးခုကလူကိုနှိမ့်ဆက်နေတာကြုံတွေ့တဲ့အချိန်တိုင်းတောကဖြစ်တယ်နောက်တောကဖြစ်နိုင်တဲ့အရာနှစ်ခုကတော့လူတွေကတော့သိမဖြစ်ပါဘူးအဲ့ဒါအတွက်တောကသိမဖြစ်ဘူးဒါပေမဲ့တောကဖြစ်เสียကောင်းတာအဲ့ဒီနှစ်ခုကပိုကောင်းတယ်ဘာလို့ဆိုရင်သီလဖြတ်တနာနဲ့ဒိဋ္ဌိဖြတ်တနာကိုချင်းတရားပျက်စီးခြင်းသီလဖြတ်တနာအယူဝါဒပျက်စီးခြင်းသီလဖြတ်တနာဆိုတာကာမသီလကျိုးပေါက်ခြင်းကိုချင်းသီလကိုမထိန်သိမ့်မဆောင်ရှောက်ခြင်းအဲ့ဒီအတွက်တော့လူတွေကညာတော့အပြင်မစိုးရိမ်ကြဘူးလို့ထင်တယ်သို့တော့ဘာကြောင့်ဒီပြဿနာတွေထဲထားတော့ဆိုရင်ငါးပါးသီလကျုပ်ပေါက်ခြင်းဟာနောက်ဘဝအတွက်အခြေအနေမကောင်းတာပဲနော်အပေငရဲကြဖို့လမ်းကြောင်းပေါ်ရောက်သွားတာပဲသီလပျက်စီးသွားပြီဆိုရင်အပေငရဲရောက်ဖို့ခုချက်ချင်းတော့မရောက်သေးဘူးဒါပေမဲ့လို့နောက်ဘဝဆိုတာကောင်းစရာမရှိတော့ဘူးသူကအဲ့ဒါအတွက်စိုးရိမ်မယ်ဆိုရင်စိုးရိမ်စရာကြီးပဲဒီဘဝမှာစီတဲ့ဥစ္စာတွေချမ်းသာလို့ပျော်လို့ရွှင်လို့အပေါင်းအသင်းနဲ့နေထိုင်လို့သို့တော့ကိုယ်ချင်းတရားပျက်စီးသည့်အတွက်ကြောင့်မကြခင်ကြုံတွေ့ရမယ့်ဒုက္ခအလွန်ကြီးမားတယ်။ငရဲကြမယ်တိရစ္ဆာန်ဖြစ်မယ်ပြိတ္တာဘဝရောက်မယ်အပေဘုံရောက်သွားမယ်အဲ့ဒါပိုး60ကောင်းပြောရတာကတခဏခံရမှာကထာဝရဆိုလို့ဖြစ်တယ်သို့တော့အပြောထကနာလေးကိုကြည့်ပြီးတော့ခံရမယ့်ထာဝရကိုမေ့ထားနိုင်ကြသေးတယ်လူတွေကဒါမှမဟုတ်သီလပြဒနာကိုသိပြီးတော့ခေါင်းထဲမှာမထည့်တဲ့လူတွေအများကြီးပဲနောက်ဒိဋ္ဌိပြဒနာဆိုတာရှိတယ်အမြင်တွေပျက်စီးသွားတယ်အယူဝါဒတွေပျက်စီးသွားတယ်အဲ့ဒီဒိဋ္ဌိပြဒနာဆိုတာဘာပြောတာတော့ဆိုကံတရားရဲ့အကျိုးကိုညှင်းပယ်တာကောင်းတာလုပ်လဲကောင်းကျိုးမရပါဘူးဆိုးတာလုပ်လဲဆိုးကျိုးမဖြစ်ပါဘူးနောက်ဘဝဆိုတာမရှိပါဘူးအဲ့ဒါလို့မှန်ကန်တဲ့အယူဝါဒမဟုတ်ပဲနဲ့မှားယွင်းတဲ့အယူဝါဒကိုလက်ခံတာနောက်ဘဝကိုမယုံဘူးနော်နောက်ဘဝမယုံဘူးသိပြီးပြန်မွေးမယ်ဆိုတာမယုံဘူးကောင်းတာလုပ်လို့ကောင်းတဲ့ဘုံရောက်တယ်ဆိုလည်းမယုံဘူးမကောင်းတာလုပ်လို့ငရဲကြမယ်ဆိုလည်းမယုံဘူးလက်မခံအဲ့ဒါဒိဋ္ဌိပြဒနာလို့ခေါ်တယ်အဲ့ဒီဒိဋ္ဌိပြဒနာကလည်းပဲဒီဘဝမှာအစဉ်ပြေးနေတဲ့အချိန်မှာတော့သူကပြောနေကောင်ပြောနေလိမ့်မယ်သို့တော့နောက်ဆုံးထွက်တဲ့ရဲ့နောက်မှာဆိုရင်သူ့အတွက်ကအကောင်းမရှိတော့ဆိုရင်မဲဆိုရင်လွန်ဆိုရင်ကြကောင်းတဲ့အရာကြီးပဲနောက်ဆုံးထွက်တဲ့ရဲ့နောက်မှာဆိုရင်အကောင်းမလာတော့တကယ်အဆိုးတွေနဲ့ရွေးကြုံရမယ်ဘာလို့လဲဆိုမြတ်စွာဘုရားကမှားယွင်းတဲ့အမြင်ကိုလက်ခံထားတဲ့ပုဂ္ဂိုလ်တယောက်ဖို့ငရဲဘဝနဲ့တိရစ္ဆာန်ဘဝဒါကိုပဲမျှော်လင့်ရမယ်မျှော်လင့်နိုင်တယ်ပေါ့သူ့ရဲ့အနာဂတ်ဟာငရဲနဲ့တိရစ္ဆာန်ဒီနှစ်ခုပဲမျှော်လင့်နိုင်တယ်လို့မြတ်စွာဘုရားဟောထားတာအဲ့တော့လာမကောင်းဘူးပေါ့နော်လာမကောင်းအဲ့ဒါလေဖြတ်တနာနှစ်ခုထဲမှာထည့်ထားတယ်သူတို့ကရေရှည်ပျက်စီးမဲ့အရာတွေဒီညာတိပြဒနာဆိုတာရေထူဒီဘဝတခဏဘောဂပြဒနာဆိုတာပြန်ရှာလို့ရသေးတယ်ရောဂပြဒနာလည်းကျမ်းမာရေးကုစားလို့ရသေးတယ်အဲ့ဒီပြဒနာတွေကသို့တော့ဖြစ်ထတဲ့လူတွေမှာစိတ်သောကကိုအများကြီးဖြစ်စေတယ်အဲ့ဒီတောကဆိုတဲ့ရှင်တဲ့နှလုံးထဲမှာ
ပူလောင်နေတဲ့ခံစားချက်စိတ်ထဲမှာဖြစ်တဲ့စိတ်ခံစားချက်ဒေါမနတဝေဒနာလို့ခေါ်တဲ့စိတ်ခံစားချက်ဒါလည်းဒုက္ခပဲတန်တရားထဲမှာရောက်လာရင်အဲ့ဒီဒုက္ခတွေ့မှာပဲသိကြတယ်နောက်တစ်ခုကအဲ့တောကကြောင့်မထိန်နိုင်လောက်အောင်မျက်ရည်ကျငိုကြွေးရတာပရိဒေဝတောကဖြစ်ရင်ပရိဒေဝတော့လျှောက်လိုက်လာဒါလည်းဆင်းရဲဒုက္ခတစ်ခုပဲနောက်တစ်ခုကဒုက္ခဆိုတာကာယကဒုက္ခကာယကဒုက္ခခန္ဓာကိုယ်မှာယောဂကြောင့်ဖြစ်စေနာကျင်တယ်ကြိုက်ခဲတယ်တစုံတစ်ခုထိကြိုက်မှုလို့ဖြစ်စေတစုံတစ်ခုကြောင့်ဖြစ်စေခန္ဓာကိုယ်မှာနာကျင်တယ်ကာယကဒုက္ခတွေခံရတယ်အဲ့လိုမရဘူးစားလို့မရဘူးအိလို့မရဘူးဒုက္ခဝေဒနာတွေမျိုးစုံခံစားကာယကဒုက္ခအဲ့ဒီကာယကဒုက္ခဖြစ်တာနဲ့နောက်ကပါလာတော့ဆိုဒေါမနတစေတသိကဒုက္ခစိတ်ထဲမှာမခံစားနိုင်လောက်ဖြစ်လာတယ်ဒေါမနတခုနသောကဆိုရင်ဒီဒေါမနတကမခံစားနိုင်လောက်ဖြစ်တာတော့နှစ်ခုစလုံးဟာဒေါသနဲ့ဖြစ်လာတာကြီးပဲသို့သောသောကဆုံးရှုံးမှုနဲ့ပတ်သက်တယ်ဒေါမနတကတော့ဒေါသဖြစ်တာနဲ့ပတ်သက်တယ်ကာယကဒုက္ခဖြစ်ရင်စိတ်ထဲမှာမခံစားလို့ရှိရင်ဒေါသတွေဖြစ်တယ်အဲဒေါသစိတ်ခံစားမှုတွေကလည်းပဲသူရဲ့ငြိမ်ချမ်းမှုကိုပျက်စီးစေတာပဲနောက်တစ်ခုကဘာလို့ဆိုဥပယတဆိုတာဒေါသပဲသူကဒေါသထွက်လွန်အားကြီးတဲ့အခါမှာလူတွေဟတ်တဲ့ရသွားတော့သိထီအောင်ဖြစ်တယ်စိတ်ဒေါသဖြစ်ရင်စကားတော့မပြောနိုင်တော့ဘူးအဲ့ဒီလိုထီအောင်ဖြစ်တတ်တယ်အဲ့တော့ဒေါသဖြစ်နေတဲ့လူတယောက်ဟာစိတ်ပင်ပန်းမှုနဲ့ရင်ဆိုင်ရတယ်အဲ့ဒါလည်းဒုက္ခပဲတန်တရားထဲမှာတွေ့ရတဲ့ဒုက္ခတွေအဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ပြထားတယ်စာတိစရာပြာစာတိစရာမရဏဖြာတိမထဲဖြာတိမပါနော်စာတိစရာမရဏသောကပရိဒေဝဒုက္ခဒေါမနတဥပယတဒီရှိခုဖြာတိကထဲမထားတာပေါ့ထဲဘာလို့ထဲမထားတာတော့ဆိုစရာထဲမှာပေါင်းထားလို့အဲ့လိုပြောလို့ရတယ်နော်စရာနဲ့ဖြာတိကိုတွဲပေးထားတာတချို့စာအုပ်တွေမှာတော့ပါတယ်ဖြာတိသို့တော့မိ11ပါရေးတွက်တဲ့အခါမှာဖြာတိမပါ11တိအပုမိဆိုတာရေးတွက်တဲ့အခါမှာဒီက8ခုနဲ့ရာဂဒေါသမောဟ3ခုထဲအဲ့ဒါလူတွေက17မိငိမ့်ရင်လို့ဘာလို့လို့17တိရှောက်လို့ကြတယ်ငိမ့်ပါမလားအဲ့လိုလို့ယုံနေခဏလေးလှုပ်ထားတယ်ငိမ့်မလားဖျောင်းနိုင်ထွင်းရင်တော့17တိုင်းရှေးလူပြန်တော့လဲ17ခွက်ပန်းတစ်မြန်တော့လဲ17ပွင့်ပို့လှမကောင်းဘူးလားဘာလို့လဲ17မီးငိမ့်နေတာတဲ့17မီးဆိုတာဒါတွေပြောတာပဲနော်စာတိစရာပရဏသောကပရိဒေဝဒုက္ခဒေါမနတဥပယတဒီ8မျိုးမှာရာဂဒေါသမောဟဒီ3ခုထည့်လိုက်11တိအပူမီလို့ခေါ်တယ်ဒါတွေကပူလောင်တာတွေကြီးပဲကောင်းတော့ဖြာတိထည့်လိုက်မယ်ဆို12မီဖြစ်သွားမှာပေါ့နော်အဲ့တော့17မီရဲ့ဘယ်မှာဟောတာတော့ဆိုအာဒိဋ္ဌပရိယာယ3မှာဟောတာမိအနေနဲ့ဟောတာအာဒိဋ္ဌပရိယာဒါကပဋိစ္စသမုပ္ပါဒ်မှာဖော်ပြထားတဲ့ဒုက္ခ8မျိုးတန်တရားကိုဆိုးထဲမှာကြုံတွေ့နေရတဲ့ဒီဒုက္ခ8မျိုးအဲ့ဒီဒုက္ခ8မျိုးကလွတ်ဖို့လူဘဝမွေးလာတာနဲ့တပြိုင်နက်အဲ့ဒီဒုက္ခ8မျိုးနဲ့ရင်ဆိုင်တွေ့ရမှာပဲအဲ့ဒါကိုဆိုလို့တယ်အဲ့တော့ဝတ္ထုဒါကိုဝတ္ထုခလို့ခေါ်တာဝတ္တဆိုတာ
အကြောင်းနဲ့အကျိုးလဲပတ်ပြီးတော့ဖြစ်နေတဲ့တန်တရားထဲမှာကြုံတွေ့ရမယ့်ဒုက္ခဒါမေးချပွိုင်အနေနဲ့ဟောတာမေးချအနေနဲ့ဟောတာပိုင်နာတွေအများကြီးရှိအောင်မယ်နော်ဒီဒုက္ခတွေတွေ့မယ်တန်တရားထဲမှာဒီဒုက္ခတွေတွေ့မယ်အဲ့တော့ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းဟာဘာကြောင့်မလွတ်တာလဲဘာကြောင့်ဒီဒုက္ခတွေကလွတ်တယ်လဲအဲ့ဒါကိုဒီသုတ်တံမှာရှင်းဟောထားတာမြတ်စွာဘုရားနော်ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းလွတ်သူမလွတ်သူအဲ့တော့ဘုန်းကြီးတို့တွေလည်းမလွတ်ကြသေးဘူးလွတ်အောင်ဘာလုပ်ရမလဲလွတ်ဖို့အတွက်ဘာလုပ်သလဲဆိုအဲ့ဒါကိုဒီသုတ်တံမှာဘာလပဏိတသုတ်လို့ခေါ်တဲ့ဒီသုတ်နာမည်တန်ယုတ်တပါဠိတော်မှာဒိရဏဝကတန်ယုတ်ဒါတန်ယုတ်ပါဠိတော်တွေလေးလပူးတဲ့ပုဂ္ဂိုလ်တွေတွေ့ပါလေနော်ဆောင်းဝဲတွေပါလေလောက်တာရှိတယ်လေအဲ့ဒီမှာဘာလပဏိတဘာလကအသိပညာကင်းမဲ့သူပဏိတကအသိပညာရှိသူတော့အသိပညာကင်းမဲ့သူနဲ့အသိပညာရှိတဲ့ပုဂ္ဂိုလ်အသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်ဟာဒီဒုက္ခတွေကမလွတ်ဘူးရွှေ့ပြီးတော့သာခံရရတယ်ထောင်တစ်ခုကနေနောက်ထောင်တစ်ခုပြောင်းတာပဲရှိမယ်နော်ထောင်ပြောင်းခံတန်တရားဆိုတဲ့ထောင်ကြီးတွေကမလွတ်ဘူးပြောင်းရွှေ့ပြီးတော့ပဲကြုံတွေ့နေရမယ်အဲ့ဒါတန်တရားဝဋ္ထုခလို့ခေါ်တာပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်တယ်ဆိုတာကိုမြတ်စွာဘုရားဘာကြောင့်ဒီဒုက္ခတွေဖြစ်တယ်ဆိုတာအကြောင်းအနေစပြီးတော့ဟောမယ်နော်အဲ့တော့ဒီသုတ်တံကိုမူရင်းတိုင်းလေးအရင်ပြောပြမယ်အခုကဒါသုတ်တံကိုဟောတာမဟုတ်သေးဘူးနော်ရှေ့ဘက်ကနေပြီးတော့ဒုက္ခတွေဆိုတာဒါကိုပြောပြတာဘုရားဟောတဲ့သုတ်တံလေးကိုပြောပြီးတော့ရှင်းပြမြတ်စွာဘုရားကသာဝတိမြို့မှာနေတာစေတော်ကျောင်းမှာယဟန်တွေကိုဟောတာအဲ့တော့ဘာသာဟောတော့ဆိုအဝိဇ္ဇာနိဝရဏတဘိက္ခုေဘာလတတဏှာတံပယုတ်တတဧဝမယံကာယောသမုဒ္ဒကတောဘဝထဲဝင်ရောက်လာပုံကိုပြောပြတာမြတ်စွာဘုရားလူဖြစ်လာပုံကိုပြောပြတာဘုန်းကြီးတို့တွေလူတွေကသိတော့အမေနဲ့အဖေကနေမွေးလာတာတော့ပဲသိမယ်မြတ်စွာဘုရားအဲ့ဒါမဟုတ်ဘူးနော်အဲ့ဒါကအပြစ်မှန်အပြစ်ကိစ္စလူကဘယ်လိုမွေးဖွားလာတယ်ဆိုတာလူတိုင်းသိတယ်လေအဲ့ဒါဓမ္မအသိမဟုတ်အဲ့တော့ဓမ္မအသိကဘယ်လိုမွေးဖွားလာတာတုံးဆိုလို့ရှိရင်အဝိဇ္ဇာနိဝရဏတဲ့မသိမှုကပိတ်ဆို့ထားတယ်မသိမှုကပိတ်ဆို့ထားသည့်အတွက်ကြောင့်အပြစ်ဆိုမမြင်ဘူးကောင်းမဲ့ထင်နေတာအပြစ်မမြင်လို့ရှိရင်အကောင်းမဲ့ထင်နေတယ်လူတွေကဥပမာအပြစ်မမြင်မှုဆိုတာဘာလဲတူတော့ငမြားချိတ်ပါတဲ့ငဆာချလိုက်တဲ့အခါမှာငဆာကိုသာမြင်ပြီးတော့ငမြားချိတ်မမြင်တဲ့ငါသည်သွားဟမ်းမိတာပဲအဲ့ဒါပေါ့ပဲငမြားချိတ်ကိုမမြင်ဘူးငဆာပဲမြင်တယ်အဲ့ဒါကိုအဝိဇ္ဇာနိဝရဏတဲ့အဝိဇ္ဇာပိတ်ဆို့ထားတာဘုန်းကြီးတို့တွေလူဘွားပြောစရာကောင်းတယ်လို့ထင်ပြီးတော့ဒီကုသိုလ်ကြောင့်ချမ်းသာကြွယ်ဝတဲ့လူဘဝရောက်ရပါလို့ဤသို့မဟုတ်နတ်ဖြစ်ရပါလို့ဤကုသိုလ်ကောင်းမှုတွေပြုတာတောင်မှပဲဘဝကိုตายာနေတဲ့စိတ်ကဖြစ်တယ်အဲ့ဒီလိုကြိုက်တာဘာကြောင့်ကြိုက်နေတာတော့တဏှာဆိုတာအဲ့ဒါကြိုက်နေတာဘာကြောင့်ကြိုက်နေတာတော့ဆိုရင်အပြစ်မမြင်လို့ကြိုက်တာအဲ့ဒီအပြစ်မမြင်တာဘာကြောင့်မမြင်တာတော့အဝိဇ္ဇာကပိတ်ဆို့ထားလို့မမြင်လူမှာမျက်လုံးမှာတိမ်ကျနေလို့ရှိရင်မမြင်အောင်အဲ့ဒါလိုပဲမြင်ရတဲ့နေရာမှာတိမ်ဆွဲနေတာကြောင့်မမြင်ရအဝိဇ္ဇာတိမ်နဲ့လာသရတူတယ်
အဲ့ဒါကိုရှင်းပြတာမြတ်စွာဘုရားအဝိဇ္ဇာနိဝရဏတ္တအဝိဇ္ဇာကပိတ်ထားတယ်ဆိုတော့မျက်လုံးကိုပိတ်ပြီးစီးထားတဲ့အဝတ်နဲ့မမြင်အောင်မျက်လုံးကိုပိတ်စီးထားတယ်လို့ပဲဒါမမြင်ရဘူးကတော့ပဂရိမျက်လုံးတော့ရှိတယ်ဒါပေမဲ့ဘဝရဲ့အပြစ်ကိုမမြင်ဘူးဘဝရဲ့ချမ်းသာတာပဲမြင်တယ်ငမြားချိတ်ကိုမမြင်ဘူးငစားပဲမြင်တယ်အဲ့တည်းကြီးပဲလေဒုက္ခရောက်တဲ့အားတွေထောင်ချောင်းဆင်ထားတဲ့ဆိုရင်လည်းပဲထောင်ချောင်းထဲမှာရှိတဲ့အစာပဲမြင်တယ်ထောင်ချောင်းကိုမမြင်ဘူးပြီးမိသွားအဲ့ဒါလို့ပဲအာယုံ၅ပါးဘဝမှာပြောစရာဆိုတာကိုသာလေမြင်တယ်အန္တရာယ်ကိုမမြင်တာအဲ့ဒါအဝိဇ္ဇာလို့မှတ်တာနော်အန္တရာယ်ကိုမမြင်မဲနဲ့အကောင်းလို့မြင်နေတာအဝိဇ္ဇာကြောင့်အဲ့ဒီအဝိဇ္ဇာကပိတ်ဆို့ထားသည့်အပြင်အကောင်းလို့ထင်လိုက်တာကိုကတဏှာတမယုတ်တာလူချင်မှုနဲ့တွဲသွားတယ်အပြစ်မမြင်လူချင်တယ်အဲ့တော့အပြစ်မမြင်တာအဝိဇ္ဇာလူချင်တာကတဏှာနော်ဘဝတစ်ခုလူချင်အဲ့တော့လူချင်တဲ့အခါမှာဧဝမယံကာယောသမှုထကတောဒီဘဝကြီးရလာတာတဲ့အဲ့ဒါကြောင့်ရလာတာနော်လူဘဝရလာတာလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်နဲ့ဒါအဓိကအကြောင်းလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်တော့ကောင်းတယ်လို့ထင်တော့လူဘဝရလာတယ်ဒီလိုဆိုလို့လည်းပေါ့နော်ဒါမြတ်စွာဘုရားကအဲ့တိုင်းစပြီးတော့ဟောတာမသိနာမလဲတဲ့လူမိုက်တယောက်လူဘဝရောက်လာတယ်သိနာလဲတဲ့ပညာရှိတယောက်ဟာလည်းလူဘဝရောက်လာတယ်ဟုတ်လားသိသူမသိသူပညာရှိသူမရှိသူကလူဘဝရောက်လာတာဒီပုံစံနဲ့ပဲရောက်လာတယ်ဘဝရဲ့အပြစ်ကိုမမြင်တာအဝိဇ္ဇာအပြစ်မမြင်တော့ကောင်းတယ်လို့ထင်တာကတဏှာအဲ့ဒီအဝိဇ္ဇာနဲ့တဏှာကြောင့်မို့လို့ဒီဘဝကြီးကိုရယူသွားတာအဲ့တော့ရယူပြီးတဲ့ကဒီနေရာမှာပဲရက်သလားဆိုမရက်ဘူးဣတိအရင်စေဝကာယောဗဟိတသနာမရူပံကိုရထားတဲ့ကိုယ့်ရဲ့ဘဝအရင်စေဝကာယောဆိုကိုယ့်ရဲ့ဘဝအရေးတစ်ခုဘဝလို့ဆိုတာဘာလို့မျက်စိနာနာလျာကာယမနအဲ့ဒီအစ္ဆဒိကာယရဏ6ပါးနဲ့ရထားတာပေါ့နော်ကိုရထားတာအဲ့ဒါတွေရထားတယ်အဲ့ဒါကိုရထားတဲ့ကာယပဲဗဟိတသနာမရူပံဗဟိတသနာမရူပံလို့သုံးလိုက်တဲ့အခါအပြင်မှာရှိတဲ့နာနဲ့ယုတ်ဆိုလိုတာကတော့ရှင်းဟာကိုပွေးဖွာလာတဲ့အခါမှာလောကမှာတခြားလူတယောက်နဲ့ပေါင်းမိသွားတယ်ပြင်မကအာယုန်နေနဲ့ပေါင်းမိတယ်ဗဟိတသနာမရူပံပြင်မကအာယုန်နေနဲ့တွေ့သွားတယ်နော်လူတယောက်ငွေလာပြီးတဲ့အခါမှာပြင်မကလူတယောက်နဲ့ဆုံမိသွားတယ်သို့မဟုတ်ပြင်မကအာယုန်နဲ့ဆုံမိသွားတယ်ကိုယ်စိတ်နဲ့အာယုန်နဲ့ဆုံမိသွားတယ်ဘဝရောက်လာပြီဆိုရင်ကိုယ်မှရှိတာနဲ့မရှိတာဆုံမိတာပဲဒါဒီတိုင်းပဲအဲ့ဒါကိုမြတ်စွာဘုရားဟောတာအရင်စေဝကာယောဒီအစ္ဆဒိကကာယဗဟိတသနာမရူပံပြင်မဲ့မှာရှိတဲ့နာယုတ်အိဋ္ဌိတံတွာယံဒါနှစ်ခုပဲတဲ့နော်နှစ်ခုဖြစ်သွားပြီကိုယ့်ရဲ့သူ့ရဲ့နှစ်ခုဖြစ်သွားပြီအဲ့နှစ်ခုဖြစ်သွားတော့တွာယံပဋိစ္စဖတ်တော့တဲ့အဲ့ဒီနှစ်ခုကိုကြောင်းပြုပြီးပေါင်းစပ်မှုတစ်ခုဖြစ်လာဆုံတွဲမှုတစ်ခုဖြစ်လာဒါလူဘဝသေယုတ်ဖို့တာရှင်းရှင်းလေးပါနော်တွာယံပဋိစ္စဒီနှစ်ခုပေါင်းလိုက်တဲ့ကအစ္ဆဒိကနဲ့ဗဟိတအစ္ဆဒိကရဏ6ပါးနဲ့ဗဟိတရဏ6ပါးဒီလိုဆိုလို့တယ်အလုံးကိုခြုံပြောလိုက်တာခါတိုင်းကျတော့မြတ်စွာဘုရားဘယ်လိုဟောတော့တချို့သုတ်တွေကျတော့မျက်စိနဲ့အဆင်းအာယုံဆုံတဲ့အခါမှာမြင်သိစိတ်ဖြစ်တယ်ခါတိုင်းမှာဒီလိုဟောတာမျက်စိနဲ့အဆင်းအာယုံမျက်စိကအတွင်းအဆင်းအာယုံကအပြင်အတန်နဲ့နားနဲ့ဆုံမိတဲ့နားကအတွင်းအတန်ကအပြင်နော်အနံနဲ့နှာခေါင်းနဲ့ဆုံတဲ့နှာခေါင်းကအတွင်းအနံကအပြင်အယတာနဲ့လျှာနဲ့ဆုံမိတယ်လျှာကအတွင်းအယတာကအပြင်
အထီးတွေနဲ့ကိုယ်ကာယဆုံးမိတယ်ကိုယ်ကာယကအတွင်းအထီးတွေကအပြင်စိတ်ကူးကြံစီတဲ့အာယုန်နဲ့ပင်မစိတ်နဲ့ဆုံးမိတယ်ပင်မစိတ်ကအတွင်းစိတ်ကူးကြံစီတဲ့အာယုန်တွေကအပြင်နှစ်ခုဆုံလိုက်တာဆုံလိုက်တဲ့အခါမှာအဲ့ဒီဆုံစည်းမှုသည်ဖတ်တာတော့ယပဋိစ္စဖတ်တော်သာလေဝယေတနာနိဆိုအပြင်နဲ့အတွင်းပေါင်းစပ်မိသွားတာဒီလိုဆိုလို့တယ်နော်အာယရဏ12ပါးပေါင်းစပ်မိသွားတာမျက်စိနဲ့အဆင်ပေါင်းစပ်မိသွားတယ်နားနဲ့အသံပေါင်းစပ်မိသွားတယ်နှာခေါင်းနဲ့အနံ့လျှာနဲ့အရသာကိုယ်ကာယနဲ့အထီးတွေစိတ်နဲ့ကြံစည်မှုအာယုံပေါင်းစပ်မိသွားတယ်အဲ့ဒီပေါင်းစပ်မိသွားတဲ့အခါယေဟိဖုတ်တော်ဖတ်တော်ဘာလောယေဟိဖုတ်တော်ဘာလောတမန်ပုဂ္ဂိုလ်တယောက်ဟာအဲ့လိုပေါင်းဆက်သွားတာနဲ့တပြိုင်နက်ဘာဖြစ်လဲဒုက္ခဒုက္ခပဋိသင်္ဝေဒေတိပေါင်းဆက်မှုကိုအကြောင်းပြုပြီးတော့သူဟာစိတ်ချမ်းသာတာလည်းဖြစ်တယ်စိတ်ဆင်းရဲတာလည်းဖြစ်တယ်နော်သူကြိုက်တဲ့အာယုံမြင်သူချမ်းသာမယ်မကြိုက်တာဆိုစိတ်ဆင်းရဲမယ်အဲ့တော့ကြိုက်မကြိုက်ခြင်းကောင်းမကောင်းခြင်းဆုံးပြီးတဲ့အခါမှာဒုက္ခဒုက္ခပေါ်လာတယ်နှစ်သက်စရာအာယုန်နဲ့တွေ့ရင်ဒုက္ခမနှစ်သက်စရာအာယုန်နဲ့တွေ့ရင်ဒုက္ခတော့အဲ့ဒီစိတ်ရဲ့ခံစားချက်နှစ်မျိုးဟာပေါ်လာတယ်တော့စိတ်ရဲ့ခံစားချက်နှစ်မျိုးဒီတခြားအကြောင်းကြောင့်လည်းပေါ်လာနိုင်တယ်ဣတိတံဝအညတရေနာဒီလိုပေါင်းစပ်မှုတွေကြောင့်မို့လို့ဒါလူဘဝရလာပုံရလာပြီးရင်ပေါင်းစပ်တယ်ဟုတ်တယ်လေစဉ်းစားကြည့်ကိုယ့်ဘဝပဲဒါဖះဟောတဲ့ဒါပါဠိတိုင်းဘာသာပြန်ပြောတာနော်အဲ့တော့ကိုယ့်ဘဝကိုစဉ်းစားကြည့်လိုက်ကိုဟာဟိုဘဝကလာခဲ့တာဘယ်လိုလာခဲ့တာတော့ဆိုလူဘဝရဲ့အပြစ်ကိုမမြင်ခဲ့ဘူးမြင်ခဲ့တော့အကောင်းထင်တယ်ဘဝရဲ့အပြစ်ကိုမမြင်ဘူးအကောင်းထင်တယ်မမြင်တာကအဝိဇ္ဇာကနေပိတ်ထားတယ်တော့မမြင်လို့အကောင်းထင်တာကတဏှာအဲ့ဒီနှစ်ခုကြောင့်လူဘဝကိုရလာတယ်ရလာတဲ့အခါပြမကအာယုန်နေနဲ့ပေါင်းစုံပြီးသွားပြန်တယ်ပေါင်းစုံပြီးသွားတဲ့အခါမှာဒုက္ခဒုက္ခခံစားရတယ်ဒီလိုဆိုလို့တယ်နော်အဲ့ဒါဘဝရလာပုံပဲဒုက္ခဒုက္ခကိုခံစားရတယ်ဒါကမြတ်စွာဘုရားကပထမဘာလဆိုတဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်လေလူလောကရောက်လာတာဒီပုံစံနဲ့ရောက်လာတယ်တဲ့ပန္တိတဆိုတဲ့ပညာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လည်းပဲဒီပုံစံနဲ့ပဲရောက်လာတယ်နော်ဆိုလိုတာကထေဝဒတ်မွေးဖွားလာတာလည်းဒီပုံစံဖရာလောင်မွေးဖွားလာတာလည်းဒီပုံစံပဲလို့ဆိုလို့ဘယ်သူပဲဖြစ်ဖြစ်ဒီပုံစံနဲ့မွေးဖွားလာတာအပြစ်မမြင်တာအဝိဇ္ဇာအကောင်းထင်တာကတဏှာတွေ့တာကတဏှာအဲ့ဒီနှစ်ခုပေါင်းစပ်ပြီးတော့လောကကြီးရောက်လာတယ်ရောက်လာတဲ့အခါအစ္ဆဒဗိဒပေါင်းညပြန်ပေါင်းတဲ့အခါမှာဒုက္ခဒုက္ခတွေဖြစ်တယ်ဒါကိုပဲဘဝလို့ခေါ်တာပဲပညာရှိနဲ့ပတ်သက်တဲ့ဒါပဲခေါ်လိုက်တယ်ဟုတ်ပြီအဲ့ဒီနေရာမှာနော်လူမိုက်ဖြစ်ဖြစ်ပညာရှိဖြစ်ဖြစ်ဘဝတစ်ခုရလာတဲ့ဒီပုံစံဟုတ်ပြီနောက်မြတ်စွာဘုရားဆက်ပြောတယ်ဆက်ဟောတယ်တတ္တရဘိခွေကောဝိသေတော်တဲ့လူမိုက်ကလည်းအသိဉာဏ်မရှိတဲ့လူကလည်းဒီပုံစံနဲ့လောကကြီးထဲရောက်လာတယ်ဒီပုံစံနဲ့ပဲဒုက္ခဒုက္ခခံစားရတယ်ဘဝအတွေ့အကြုံလို့ပြောခြင်းပြောပေါ့ဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒီပုံစံနဲ့ပဲဒုက္ခဒုက္ခကြုံတွေ့ရတယ်ကောင်းလဲတွေ့တယ်ဆိုလဲတွေ့တယ်ပညာရှိတဲ့ပုဂ္ဂိုလ်လည်းပဲဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒုက္ခဒုက္ခကိုကြုံတွေ့တယ်ပညာရှိသည်ဖြစ်စေမရှိသည်ဖြစ်စေဘသူပဲဖြစ်ဖြစ်ဒီပုံစံနဲ့ရောက်လာကြတယ်ဆိုတဲ့အခါမှာတတ္တရဘိက္ခွေကောဝိသေသောကောအဓိပ္ပယသောကိဏ္ဏနာကရဏံပဏိတတပါဠိနာအဲ့ဒါဆိုရင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်သူတို့နှစ်ဦးကြားမှာဘာကွာလဲရောက်လာတဲ့ချင်းတူတူပဲလေဘာကွာသွားလဲ
ကွာခြားချက်ကိုပြောကြတာဖေဘာကွာလုံးတဲ့မေကွန်းထုတ်ပြီးတော့မေကွန်းထုတ်လိုက်တယ်မြတ်စွာဘုရားသိဉာဏ်ရှိသူနဲ့မရှိသူဘာကွာလဲတဲ့ဒီပုံစံနဲ့ပဲရောက်လာတာတဲ့နှစ်ဦးစလုံးဟာလူလောကကြီးအဲ့မှာဘာကွာတော့ဆိုရှမ်းနေရလျှောက်ကြတယ်ဘဂဝံမူလကနောပန္တိဓမ္မာတပည့်တော်တို့သိရတဲ့တရားဓမ္မတွေဟာမြတ်စွာဘုရားဆီကရတာပါတဲ့မြတ်စွာဘုရားသာလည်းအခြေခံဖြစ်ပါတယ်ဘဂဝံနိတိကာမြတ်စွာဘုရားရဲ့မြတ်စွာဘုရားသာလည်းလမ်းပြဖြစ်ပါတယ်ဘဂဝံပဋိသရဏမြတ်စွာဘုရားသာလည်းတကယ်အထာရပုဂ္ဂိုလ်ဖြစ်ပါတယ်ဆိုမြတ်စွာဘုရားပေါ်မှာသူတို့ရဲ့ယုံကြည်ချက်ကိုပြောတာဘဂဝံမူလကသူတို့သိတဲ့ဓမ္မအသိတွေမှန်သမျှမြတ်စွာဘုရားကမြစ်ဖြတ်ခံလာတာမြတ်စွာဘုရားဟောလို့သိရတာမြတ်စွာဘုရားဖော်ပြလို့မြင်ရတာအဲ့တော့မြတ်စွာဘုရားနဲ့ပဲပတ်သက်ပါတယ်တာရုဝတ္တမေဗန္တိဘဂဝန္တံယေဝပฏิဘာတုဧတတ္တဘာတိတတ္တအထောဘဂဝတောသုတ်တော်ဘိက္ခုတာရေတန္တိလိမ္မာယဉ်ကျေးစွာယဟန်တွေကဘလောက်ပြောကြတော့ဆိုမြတ်စွာဘုရားတပည့်တော်များတောင်းပန်ပါတယ်တဲ့ဒီမေကွန်းရဲ့အဖြေကိုလည်းပဲအရှင်ဘုရားပဲတာဝန်ယူပြီးတော့ဖြေပေးပါလို့ဆိုလို့ပฏิဘာတုအဲ့ဒီနေရာမှာများသောအားဖြင့်ပေးလိပေးထားရှိတဲ့ဗာသပြန်စကားပါတော့ဆိုရင်ဘဂဝန္တံယေဝပฏิဘာတုဆိုတဲ့နေရာမှာဘဂဝန္တံယေဝမြတ်စွာဘုရားဣသာလင်ပฏิပန္တုဉာဏ်နဲ့မှာဘယ်လိုဖြေရမယ်ဆိုတာအသိဉာဏ်နဲ့မှာထင်ရှားပါစေရှင်ဘုရားပဲဖြေပါလို့ပြောတယ်အဲ့ဒါကိုအဲ့ဒီအနက်တဲ့ပို့ပြီးတော့ကောင်းတဲ့အနက်ကဘာတော့ဆိုလို့ရှိရင်ဘာသာပြန်အဲ့ဒီတဲ့ကောင်းတဲ့ဘာသာပြန်ဘာတော့ဆိုရင်ဒီမေကွန်းရဲ့အနက်တိတ်ပဲကိုမြတ်စွာဘုရားပဲတာဝန်ယူပြီးတော့ဖြေရှင်မှာသူတို့ကတော့နားပဲထောင်ပါမယ်မြတ်ဘဂဝတောသုတ်တော်ဘိက္ခုတာရေတန္တိဘုရားစီကမြတ်စွာဘုရားတာဝန်ထားပါဘုရားရှင်ဘုရားပဲတာဝန်ယူပြီးတော့ဖြေပေးပါလို့ဆိုလို့မြတ်စွာဘုရားမေးတာကိုဘာထူးလဲဆိုမိတော့ဒီမေကွန်းရဲ့ဖြေရှင်ဘုရားပဲတာဝန်ယူပါဖြေဖို့ရှင်ဘုရားပဲဖြေပေးပါကျန်တဲ့ယဟန်တွေကရှင်ဘုရားစီကသိရမှမသားရမှာဖြစ်ပါတယ်ဒါအဓိပ္ပာယ်တစ်ခုနော်မြတ်စွာဘုရားရဲ့အဖြေကမြတ်စွာဘုရားရဲ့အသိဉာဏ်ထဲမှာသာရှိပါစေထင်ပါစေလို့ထင်မြတ်စွာဘုရားအသိဉာဏ်ထဲမှာသာပေါ်လာပါစေလို့ဆိုတာအဲ့ဒါဒီနဲ့တည်းပဲလည်းပေးရုပ်ပေးခြင်းရှိကြတယ်အဲ့တော့ယဟန်တွေကအဲ့လိုရှင်ကျေးစွာလျှောက်တဲ့အခါမြတ်စွာဘုရားတေနဟိဘိက္ခွေသူနထာအေးဒါဆိုရင်လည်းမင်းတို့နတ်ထောင်ကြဒါဖေကပြောလို့ရှိတဲ့စကားပဲနတ်ထောင်မှုကသိအရေးကြီးတာလေသူနထာသာထုကံမနတိကရောထသူနထသာထုကံဆိုတာဒါပြောနေကြစကားထဲမှာသာထုကံဆိုတာ attentively ခရုတစိုက်နားထောင်မှု pay great attention ဆိုတာ attention လုပ်ဖို့ပြောတာသာဓုကံသူနာထမနတိကရောထနားထောင်ခရုတစိုက်နှလုံးသွင်းဘာလို့ဆိုစကားတစ်ခုဟာတလုံးကျသွားလို့အထိပ္ပယ်ကျော်သွားနိုင်တယ်ဒါကြောင့်မို့တည်တည်ချာချာနားထောင်လို့ပြောတာဘုရားဘယ်ခါဖြစ်ဖြစ်တည်တည်ချာနားထောင်ခိုင်းတယ်နော်တောက်တွေးမြောက်တွေးမနေနဲ့သူနာထသာဓုကံမနတိကရောထနားဆိုင်ပြီးထောင်နော်တည်တည်ချာချာနှလုံးသွင်းထားစိတ်ထဲမှာဘာသိတ္တမိငါရှင်းပြမယ်ဆိုရဟန်းတွေကိုစာပြီးရှင်းပြတယ်အရှင်းပြတဲ့အခါမှာဘယ်လိုရှင်းပြတော့ဆိုခုနအတိုင်းပဲအဝိဇ္ဇာပိတ်ဆို့ထားပြီးတော့အဝိဇ္ဇာပိတ်ဆို့ထားလို့အပြစ်ကိုမမြင်လို့အဝိဇ္ဇာပိတ်ဆို့ထားတဲ့ဖြင့်အပြစ်ကိုမမြင်ဘူးအကောင်းကိုသာမြင်ပြီးတော့တွေ့တာတဲ့တဏှာနဲ့ဒီဘဝကိုရလာကြတယ်ဒီဘဝရလာကြတယ်အဲ့လိုရလာတဲ့အခါမှာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကဘာလုပ်လဲ
အဲ့ဒီအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာသာစေဝအဝိဇ္ဇာအပိဟိနာသာသတနာအပရိခိနာအဝိဇ္ဇာနဲ့တဏှာကအကြောင်းတရားပဲအဲ့တော့ဘဝကိုအဝိဇ္ဇာတဏှာအကြောင်းပြုပြီးဘဝကြီးကိုရလာတယ်ရလာတော့အဲ့ဒီအဝိဇ္ဇာကလည်းသူတွန်းလှန်ဖယ်ရှားခြင်းမလုပ်အဲ့ဒီအဝိဇ္ဇာကိုလည်းတွန်းလှန်ဖယ်ရှားခြင်းမလုပ်နိုင်ဘူးတွေ့တာမှုတဏှာကိုလည်းပဲတွေ့တာမှုတဏှာလည်းသူ့မှာကုန်ခန်းမသွားဘူးရှိနေတယ်ဘဝတစ်ခုကိုအဝိဇ္ဇာနဲ့တဏှာကကံကိုတွန်းပေးလိုက်တာနေပြီးတော့ကံကနေပို့ပလိုက်တာပေါ့သဘောတော့ဟိုဗိရမထသင်္ဃာကျမ်းမှာဘယ်လိုရေးထားတော့ဆိုအဝိဇ္ဇာဒီဘဝတစ်ခုပို့ပုံနဲ့ပတ်သက်ပြီးတော့ရေးထားတာအဝိဇ္ဇမူလကေနတဏသင်္ခါရေနစနိယမနံဆိုတာလေအဝိဇ္ဇမူလကတဏနုတေယနာအဝိဇ္ဇကိုအခြေခံတဲ့တဏအနုတယပါဝင်ပတ်သက်တဲ့အဝိဇ္ဇနဲ့တဏကကံတရားကိုတွန်းအားပေးလိုက်တယ်တွန်းအားပေးလိုက်တဲ့အခါကျတော့အဲ့ဒီကံကနေပြီးတော့ဖန်တီးလိုက်တယ်လို့ဆိုလို့အဝိဇ္ဇကအပြစ်မမြင်အောင်လုပ်ပေးလိုက်တယ်အကောင်းထင်အောင်လုပ်ပေးလိုက်တယ်အဝိဇ္ဇရှိနေသည့်အတွက်ကြောင့်အပြစ်မမြင်မဲ့အကောင်းထင်တယ်အကောင်းထင်တဲ့အပေါ်မှာတဏှာကသဘောကျလိုက်တယ်အဲ့ဒီအချိန်မှာကံကနေတွန်းပေးလိုက်တယ်လုပ်တဲ့ကုသကံအဟုသကံကနေပြီးတော့ဘဝတစ်ခုကိုတွန်းပေးလိုက်တယ်သုံးခုပေါင်းစပ်ပြီးတော့လုပ်တယ်လို့ဆိုတယ်ဒီနေရာမှာမြတ်စွာဘုရားဒီနှစ်ခုကိုအဓိကထားဟောတာအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာတဏှာအခြေခံထားတဲ့ကံတရားကဘဝကိုဖန်တီးတာသို့တော့မြတ်စွာဘုရားကအကြောင်းရင်းနှစ်ခုကိုပဲပြောလိုက်တယ်အဝိဇ္ဇာနဲ့တဏှာအဲ့ဒီမှာဘာလာပုဂ္ဂိုလ်မှာဘဝတစ်ခုကိုရရှိစေတဲ့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကလည်းသူ့မပဲ့နိုင်ဘူးတဏှာကလည်းပဲမကုန်ဘူးဆက်ရှိနေတယ်နော်သူလူဘဝရောက်လာတဲ့အခါမှာအဝိဇ္ဇာလည်းကုန်သွားဘူးဆက်ရှိလာတယ်တဏှာလည်းသူ့ကမပဲ့နိုင်ဘူးအဝိဇ္ဇာကိုလည်းမပဲ့နိုင်ဘူးတဏှာလည်းဆက်တိုးနေတယ်အဲ့တော့ဘာဖြစ်တော့ဘာဖြစ်လို့အဝိဇ္ဇာတဏှာသူ့တဏှာမှာဆက်ရှိနေရတာတော့ဘာကြောင့်တိုးနေရတာတော့ဆိုမြတ်စွာဘုရားမေးခွန်းထုတ်ပြီးဖြေတယ်တံကိတဟေတုနဘိခွေဘာလောအစရိဗြဟ္မစရိယသမ္မာဒုက္ခခရယအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကဒုက္ခကုန်မှုကုန်စေနိုင်တဲ့မဂ္ဂင်၈ပါးအကျင့်ကို तू မကျင့်ဘူးတဲ့ဒါကြောင့်မို့လို့အဝိဇ္ဇာလည်းမပယ်နိုင်ဘူးတဏှာလည်းမကုန်ဘူးဆက်ရှိနေတယ်အဝိဇ္ဇာတဏှာကြောင့်ဒီဘဝကိုရောက်လာတာအဲ့ဒီရောက်ခြင်းအကြောင်းဖြစ်တဲ့အဝိဇ္ဇာတဏှာကဒီဘဝမှာဆက်ရှိနေတယ်ဆိုရင်နောက်တော့ဆက်ဖြစ်အောင်မှာပဲဒိဋ္ဌသိကြတယ်သူ့မှာဆက်ပြီးတော့ဒါတွေကအဝိဇ္ဇာနဲ့တဏှာကရှင်သန်နေတယ်ဦးနဲ့ဘာလို့ရှင်သန်တော့ဆိုရင် तू ကဒါတွေဖယ်ဖို့ तू မကြိုးစားဘူးလက်ခံတာတယ်မကြိုးစားဘူးနော်မြတ်သောအကျင့်ကိုမကျင့်ဘူးတဲ့မကျင့်သည့်အတွက်ကြောင့်ဒီဘဝသိဆုံးသွားတဲ့အခါမှာနောက်ထပ်ကာယတစ်ခုထပ်ယူပြန်တယ်ဘဝတစ်ခုထပ်ရပြန်တယ်လို့ပြောတာမဂ္ဂင်၈ပါးအကျင့်တရားကိုမကျင့်သည့်အတွက်ကြောင့်နောက်ထပ်ဘဝတစ်ခုထပ်ရပြန်တယ်အဲ့ဒီလိုဘဝတစ်ခုထပ်ရခြင်းကြောင့်မွေးခြင်းကလည်းမလွတ်ဘူးစာတိမွေးဖွားခြင်းကလည်းမလွတ်ဘူးစရာအိုမင်းခြင်းကလည်းမလွတ်ဘူးမရဏသေခြင်းကလည်းမလွတ်ဘူးတောကဆွေးမှုကလည်းမလွတ်ဘူးပရိဒီဝငိုရမှုကလည်းမလွတ်ဘူးတဲ့ဒုက္ခကိုယ်ဆင်းရဲခြင်းကလည်းမလွတ်ဘူးဒေါမနတစိတ်ဆင်းရဲခြင်းကလည်းမလွတ်ဘူးဥပါယတစိတ်ပင်ပန်းမှုတွေကလည်းမလွတ်ဘူးတဲ့ကုံပြောလိုက်မယ်ဆိုရင်နပရိမုစတိဒုက္ခတမဝဋ္ထုခဟုသေး၍သူမလွတ်တော့ဘူးအဲ့ဒါကိုရသော်ဘုရားထောက်ပြတာနော်ဝဋ္ထုခဟုမြတ်မလွတ်ဘူးအဲ့တော့ဟုတ်ပြီအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကမလွတ်တာဟုတ်ပြီဒါဖြင့်ပညာရှိအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကရောဆိုဆက်ပြီးတော့ဟောတယ်ဆင်းရဲဒုက္ခမှလွတ်သူနဲ့မလွတ်သူ
လွတ်သူကဘာချောင်းရှာယသဘိက္ခွေအဝိဇ္ဇာယနိဟုတတပဏိတတယာသတနာယသံယုတ်တတအယံကာယောသမှုတာကတော်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လည်းဘဝကိုဒီတိုင်းရောက်လာတာပဲအဝိဇ္ဇာနဲ့အပြစ်မမြင်လို့တဏှာကလိုချင်လို့ဆိုပြီးတော့ဘဝတစ်ခုမှရောက်လာတယ်တဲ့ရောက်လာပြီမဲ့လို့ပညာရှိကတော့အဲ့ဒီမသိဘူးဆိုတာအပြစ်ကိုမမြင်ဘူးဆိုတဲ့အဝိဇ္ဇာကိုဖယ်လိုက်နိုင်တယ်သူအပြစ်ကိုမြင်အောင်ကြည့်တယ်အဲ့ဒါဘာပြောရတော့ဆိုမဂ္ဂင်၈ပါးပဲလေသမ္မာဒိဋ္ဌိအမှန်မြင်အောင်သူစူးစမ်းလိုက်တာအဝိဇ္ဇာရဲ့တွေးဝအတ္တဝိရာဂနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ငြိမ်းသွားလို့ရှိရင်သင်္ခါရချုပ်ငြိမ်းတယ်ဆိုပฏิလောမပဋိစ္စသမုပ္ပါဒ်တိုင်းပဲသူကဘဝတစ်ခုတွန်းပို့လိုက်တဲ့အဝိဇ္ဇာကိုလက်မခံဘူးပယ်ဖို့ကြိုးစားတယ်အဲ့တော့ပယ်ဖို့ကြိုးစားတယ်ဆိုတာပယ်ဖို့ကြိုးစားတာတော့ပြီးလို့ရှိရင်သူကအရှိကြီးပဲဘယ်လိုပယ်ဖို့ကြိုးစားတာတော့ပထမသူတော်ကောင်းဒီဟောပြောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ပြီးရင်ဟောပြောတယ်ဆိုပါစို့တပ္ပုရိတုပနေတယသူတော်ကောင်းဆိုတာဖះနဲ့တွေ့တယ်ဆိုပါစို့ဖះစီသွားတယ်ဖះနဲ့တွေ့တယ်ဖះဟောတဲ့တရားကိုနားတယ်ဒါတွေကသူ့ရဲ့ process တွေပဲအဝိဇ္ဇာပယ်ဖို့ဖြစ်စဉ်တွေပဲဖះနဲ့တွေ့တယ်ဖះတရားကိုဟောတယ်ယောနိသမနတိကရမှန်မှန်ကန်ကန်စဉ်းစားတယ်ဓမ္မနုဓမ္မပฏิပတ်တိမြတ်စွာဘုရားညွှန်ပြတဲ့အတိုင်းလိုက်နာကျင့်သုံးတယ်အဲ့တော့မဂ္ဂင်၈ပါးကျင့်တရားကိုကျင့်တယ်ပေါ့ချုပ်ပြောလိုက်စအဲ့ဒီလိုချုပ်မဂ္ဂင်၈ပါးကျင့်တရားပြောလိုက်တဲ့အခါကျတော့လောကကြီးရဲ့အပြစ်တွေတန်တရားရဲ့အပြစ်တွေဘဝရဲ့အပြစ်တွေကိုမြင်လာတယ်အဲ့ဒီဘဝအပြစ်မြင်လာတတ်သည်ပင်နဲ့သာစေဝအဝိဇ္ဇာပဟိနာဘဝရဲ့အပြစ်ကိုမြင်လာခြင်းသည်ပင်နဲ့အဝိဇ္ဇာကိုဖယ်တာပဲဖြစ်တယ်အတိညာရလာတာနဲ့တပြိုင်နက်အဝိဇ္ဇာဖယ်တာအလင်းရောင်ပေါ်လာတာနဲ့တပြိုင်နက်အမှောင်ကပျောက်တယ်လေဒါလည်းမသိမှုကိုအသိပညာနဲ့မသိမှုဆိုတဲ့အဝိဇ္ဇာကိုသိခြင်းဆိုတဲ့ဝိဇ္ဇာတရားနဲ့ဖယ်ရှားလိုက်တယ်သိလာတယ်သိလာတော့အဲ့ဒီအဝိဇ္ဇာပျောက်သွားတယ်အပြစ်မမြင်လို့လိုချင်နေတာအပြစ်လို့ရင်အပြစ်မြင်လို့ရှိရင်မလိုချင်တော့ဘူးအဲ့တော့အဝိဇ္ဇာပျောက်လိုက်တာနဲ့တပြိုင်နက်သာသတနာပရိခိနာတဏှာလည်းကုန်သွားပြီသူကနော်တဏှာလည်းကုန်သွားအဲ့တော့အဝိဇ္ဇာနဲ့တဏှာကဘသူကအမြင့်တုံးဆိုရင်သူတို့ကအပြန်လှန်လို့လည်းပြောနိုင်တယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာနော်တဏှာရဲ့အမြင့်ဟာအဝိဇ္ဇာရှိနေသည်မြတ်တဏှာရှိနေမယ်ဒါမှမဟုတ်သမူလံတဏှာမပု္ပ္ပရှာတဏှာကိုဖယ်တဲ့အခါမှာသူ့ရဲ့အမြင့်ပါကြောက်အောင်ဖယ်လိုက်တယ်သူ့ရဲ့အမြင့်ပါကြောက်သွားတယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာသမူလံတဏှာမပု္ပ္ပရှာအမြင့်နဲ့ကွာတဏှာကိုဖယ်လိုက်တယ်အဲ့တော့အမြင့်ပြုတ်သွားတဲ့အခါမှာတဏှာလည်းပြုတ်သွားတာပဲဒီနှစ်ခုစလုံးကိုဖယ်လိုက်တယ်အဝိဇ္ဇာပြစ်ကိုမမြင်တဲ့အဝိဇ္ဇာသည်အပြစ်ကိုမြင်ခြင်းအပြင်အပြစ်ကိုမမြင်တဲ့အဝိဇ္ဇာကိုဖယ်လိုက်တယ်အပြစ်မြင်သည့်အတွက်ကြောင့်မလို့ချင်တော့ဘူးငဆာလည်းတွေ့တယ်ငမြားကြိတ်လည်းတွေ့တယ်ငဆာကိုတွေ့တယ်သို့တော့အန္တရာယ်ကြီးမားတဲ့ငမြားကြိတ်ချီကိုမြင်တယ်မြင်တော့မဟတ်တော့ဘူးအထိပ္ပယ်အဲ့ဒီတော့မမြင်တော့ကတော့ကောင်းတယ်ထင်တယ်မြင်လိုက်ရင်မကောင်းဘူးဆိုတာသိသွားတော့သိခြင်းကအဝိဇ္ဇာကိုဖယ်လိုက်တာပဲလိုချင်မှုပျောက်သွားခြင်းကတဏှာကိုဖယ်လိုက်တာပဲအဲ့တော့သာစေဝအဝိဇ္ဇာပဟိနာအဲ့ဒီအဝိဇ္ဇာလည်းပျောက်ကင်းသွားပြီတဲ့သာသတနာပရိခိနာတဏှာလည်းခုန်ခန့်သွားပြီဒီမှာမရှိတော့ပညာရှိကြဘာဖြစ်လို့အဝိဇ္ဇာနဲ့တဏှာအခုလိုပျောက်ကင်းသွားရတယ်လဲဆိုတာကိုမြတ်စွာဘုရားတန်ခိတဟေတုအဲ့ဒါလို့အဝိဇ္ဇာကိုပယ်ပြီးတော့တဏှာကုန်သွားတာဘာကြောင့်လဲဆို
အစရိဘိက္ခွေပဏိတောဗြဟ္မစရိယံတမ္မဒုက္ခခေယအဓိကတော့သူကသူကုံတာမဟုတ်ဘူးသူဟာမက္ခင်၈ပါးအကျင့်တရားမစ္စည်းမပฏิပဒါကိုကျင့်တာတဲ့မစ္စည်းမပฏิပဒါအကျင့်ကိုကျင့်လို့ဆင်းရဲဒုက္ခတွေကိုမှန်ကန်တဲ့ဒီနဲ့ဆုံးသတ်ဖို့မဂ္ဂင်၈ပါးအကျင့်တရားကိုကျင့်တာတဲ့ဒါကြောင့်မို့လို့ပညာရှိပုဂ္ဂိုလ်ဟာဒီဘဝအဆုံးသတ်သွားလို့ရှိရင်နောက်ဘဝဆိုတာသူပြန်မယူတော့ဘူးပြည့်မြင်ထားပြီပြည့်မြင်တာတွေ့တော်မှုမရှိတော့ပြန်မယူတော့ဘဝတစ်ခုမရတော့ဘူးနော်အဲ့ဒီလိုဘဝတစ်ခုမရတော့ဘူးဆိုမှဇာတိဆိုတဲ့ဒုက္ခလည်းလွတ်မယ်စရမရဏစရာဆိုတဲ့ဒုက္ခလည်းလွတ်မယ်မရဏဆိုတဲ့ဒုက္ခလည်းလွတ်မယ်တောကဆိုတဲ့ဒုက္ခလည်းလွတ်မယ်ပရိဒီဝဆိုတဲ့ဒုက္ခလည်းလွတ်မယ်ဒုက္ခဆိုတဲ့ဒုက္ခလည်းလွတ်မယ်ဒေါမနတဆိုတဲ့ဒုက္ခလည်းဥပါယတဆိုတဲ့ဒုက္ခလည်းလွတ်မယ်တန်တရားထဲမှာတွေ့နိုင်တဲ့ဒုက္ခဟုသမျှလွတ်သွားမယ်အဲ့ဒါဟိုဆင်းရဲကလွတ်ခြင်းနဲ့မလွတ်ခြင်းလွတ်သူနဲ့မလွတ်သူပါဒါအဖြေပဲနော်အဖြေပဲအဲ့တော့ဒီလိုမြတ်စွာဘုရားကဟောလိုက်တာဟောပြီးတော့ပညာရှိနဲ့အသိပညာရှိသူနဲ့မရှိသူဘာလနဲ့ပဏိတဘာလကအသိပညာကဲမဲ့သူပဏိတအသိပညာရှိသူသူတို့နှစ်ဦးဟာဘဝခရီးတဲ့ဝင်လာတာချင်းဘဝတည်းဟုသောထောင်ကြီးတဲ့အတွင်ရောက်လာတာချင်းတူတူပဲဘာလကတော့ထောင်ပြီးထောင်ပြီးထောင်တစ်ခုကနေနောက်ထောင်တစ်ခုပဲပြောင်းပြီးတော့ထောင်တွင်းကလွတ်တယ်လို့မရှိဘူးတန်တရားဆိုတဲ့ထောင်ကြီးကတစ်ထောင်ပြီးတစ်ထောင်ပြောင်းပြီးတော့နေပညာရှိကြတော့လွတ်သွားတယ်ခုပြောတဲ့ဒုက္ခတွေအလုံးကလွတ်သွားတယ်အဲ့ဒါသူတို့နှုတ်ထူးခြားချက်ဒါဖြင့်ဘာကြောင့်လွတ်ထတော့ဘာကြောင့်မလွတ်ထတော့ဆိုတဲ့အဖြစ်ကြတော့မဂ္ဂင်၈ပါးကျင့်တရားကိုကျင့်လို့လွတ်တာမဂ္ဂင်၈ပါးကျင့်တရားကိုမကျင့်ရင်မလွတ်ဘူးဒါအဖြေပဲဒီသုတ္တနော်မဂ္ဂင်၈ပါးကျင့်တရားကိုကျင့်မှတန်တရားကလွတ်မယ်မဂ္ဂင်၈ပါးကျင့်တရားကိုမကျင့်လို့ရှိရင်မဂ္ဂင်၈ပါးကျင့်တရားမှမကျင့်ရင်အဝိဇ္ဇာနဲ့တဏှာမပြောက်ဘူးကျင့်မှအဝိဇ္ဇာတဏှာပြောက်မယ်အဝိဇ္ဇာတဏှာပြောက်မှလွတ်မယ်ဒါကိုမြတ်စွာဘုရားကအယံခောဘိက္ခွေဝိသေတောအယံအဓိပ္ပယသောဣဒံနန္နာကရဏပဏိတတဘာလေနယတိတံဗြဟ္မစရိယဝါသောမဂ္ဂင်၈ပါးဆိုတဲ့မြတ်သောအကျင့်ကိုကျင့်ခြင်းမကျင့်ခြင်းဟာအသိပညာရှိသူနဲ့အသိပညာမရှိသူဒီနုရဲ့ထူးခြားချက်ပါတနည်းအားဖြင့်ပြောမှဆိုရင်ဘာလဆိုတာပုထုဇဉ်တွေကိုပြောတာပဏိတဆိုတာယဟန္တာပုဂ္ဂိုလ်ပြောတာတန်တရားကလွတ်သွားတဲ့ယဟန္တာပုဂ္ဂိုလ်ပြောတာနော်ယဟန္တာနဲ့ပုထုဇဉ်ဘာကွာလဲဆိုယဟန္တာကကျင့်တယ်ပုထုဇဉ်ကမကျင့်ဘူးကျင့်လို့အဝိဇ္ဇာနဲ့တဏှာကင်းတယ်ကင်းသည့်အတွက်ကြောင့်တန်တရားထောင်ကြီးကလွတ်သွားပြီးဆင်းရဲဒုက္ခအလုံးကလွတ်မြောက်သွားတယ်ပုထုဇဉ်ကမကျင့်သည့်အတွက်ကြောင့်မလွတ်ဘူးလို့အဲ့တော့မဂ္ဂင်၈ပါးကျင့်တရားမှတပါးအခြားလွတ်မြောက်တဲ့နည်းဆိုတာမရှိဘူးပေါ့သူတို့ဆိုလို့ဒါကြောင့်မဟာသတိပဋ္ဌာန်တုတ်မှာလည်းမြတ်စွာဘုရားနော်ဧကယေနောအယံဘိက္ခွေမက္ခောဒါတကြောင့်ဤတော်လမ်းပဲတဲ့တတ္တနာဝိသုဒ္ဓိယလူတွေရဲ့တဏ္ဍမှာရှိတဲ့ကိလေသာအညစ်အကြေးတွေစင်ကြယ်သွားဖို့အဲ့တော့ကိလေသာအညစ်အကြေးတွေဆိုတာဘယ်ဟာတွေတုံးဆိုသောကပရိဒေဝနာတပ္ပတေကမယသောကပရိဒေဝဆိုစိတ်ပူပန်မှုဒုက္ခဒေါမနတဆိုတဲ့ပူပန်မှုဒုက္ခဒေါမနတနာအထင်ကမာယဒုက္ခဒေါမနတတွေချုပ်ချိန်မှုညာယတအဋ္ဌကမာယလမ်းကြောင်းကိုတွေးဖို့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေးတာညာယတအဋ္ဌကမာယအဲ့ဒီလမ်းကြောင်းတွေးမှလမ်းကြောင်းအတိုင်းသွားမှနိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုမှာအဲ့တော့မဟာသတိပဋ္ဌာန်တုတ်မှာအဲ့ဒါဟောတာလေမဟာသတိပဋ္ဌာန်တုတ်မှာဟောတာအဲ့ခုနှစ်ချက်တတ္တနာဝိသုဒ္ဓိယစင်ကြယ်တယ်ဆိုတာစိတ်စင်ကြယ်တာစိတ်စင်ကြယ်လို့စိတ်စင်ကြယ်မှစိတ်ပူပန်မှုတွေကခင်းတယ်အဲ့တော့စိတ်စင်ကြယ်မှုဟာအကျိုးတစ်ခုတောက
လွန်မြောက်တာအကျိုးတစ်ခုပရိဒေဝလွန်မြောက်တာအကျိုးတစ်ခုကာယကဒုက္ခလွန်မြောက်ချုပ်ငြိမ်းတာအကျိုးတစ်ခုစိတ်ဆင်းရဲမှုကိုလွန်မြောက်တာချုပ်ငြိမ်းတာစိတ်ဆင်းရဲမှုချုပ်ငြိမ်းတာကအကျိုးတစ်ခုနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေ့တာကအကျိုးတစ်ခုညာယဆိုတာနိဗ္ဗာန်ကိုသွားတဲ့လမ်းကိုတွေ့တာနိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုတာအကျိုးတစ်ခုဒါဒီဟာအတူတူပဲအခုဒီသုဒ္ဓံဟောတာလဲမဟာသတိပဋ္ဌာန်သုံးနဲ့အတူတူပဲဟောတာနော်လမ်းကြောင်းတစ်ခုတည်းပဲအကျဉ်းလေးပြောတာနဲ့အကျယ်ချဲ့ပြောတာဒါပဲကွာနော်ဗြဟ္မစရိယံဆိုတာမဂ္ဂင်၈ပါးပဲသတိပဋ္ဌာန်မှာလည်းပဲမဂ္ဂင်၈ပါးတဲ့တတိကိုဥတည်ပြောပြီးမယ်တတိတစ်ခုတည်းမဟုတ်ဘူးအတ္တပိသမ္ပဇာနောတတိမာဆိုလုံလဝိရိယသမ္မာဝါယာမပါတယ်တတိပါတယ်သောက်စင်ညဆိုပညာပါတယ်အလုံးပြောလိုက်ရင်မဂ္ဂင်၈ပါးပဲအဲ့ဒီမဂ္ဂင်၈ပါးအကျင့်တရားကိုကျင့်မှသာလဲခုနတန်တရားဝဆင်းရဲကနေလွတ်ကင်းနိုင်တယ်မကျင့်ရင်မလွတ်ကင်းဘူးတဲ့လွတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်လွတ်ကင်းလဲဒီမဂ္ဂင်၈ပါးအကျင့်ကိုကျင့်လို့မလွတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်မလွတ်ကင်းတာတော့မဂ္ဂင်၈ပါးအကျင့်ကိုမကျင့်လို့ဆိုပြီးမြတ်စွာဘုရားကဒီဖြေလေးကိုထောက်ပြတာပဲဖြစ်တယ်နော်အဲ့ဒီဖြေလေးကိုဘာလပဏိတသုတ်မှာအခုလိုရှင်းလင်းပြီးတော့ဟောကြားတာဖြစ်တယ်အဲ့တော့ကျင့်ရမှာတော့မဂ္ဂင်၈ပါးကျင့်ဆိုတာဝိပဿနာတရားအထုတ်တာကိုပြောတယ်ဝိပဿနာတရားအထုတ်လို့ရှိရင်ယုံနာမတပါအခြားမရှိဘူးယုံနာမတပါပုဂ္ဂိုလ်တ attva ဆိုတာမရှိဘူးလို့မြင်တာသုံးညပဲနော်သုံးညဆိုတာရှုပ်ဒီနံနေတဲ့မှာကိုထင်းနေတဲ့ငါဆိုတာသူတစ်ပါးဆိုတာကိုပိုင်တဲ့အရာဆိုတာမရှိဘူးလို့မြင်တာအဲ့ဒါသုံးညကိုမြင်တာပဲဘာမှမရှိဘူးလို့သိရရှုံနာပဲရှိတယ်နော်ယုံနာမတပါကိုထင်ထားတဲ့အရာတခုမှမရှိဘူးဆိုတာအဲ့ဒီအနတ္တအနိစ္စဒုက္ခအနတ္တဆိုတဲ့ရှုံနာဓမ္မသင်္ခါရတို့ရဲ့အပြစ်ကိုမြင်ပြီးတဲ့အခါမှာမြင်လိုက်တဲ့အခါမှာအဝိဇ္ဇာကင်းသွားတယ်အဝိဇ္ဇာကင်းသွားတဲ့အခါမှာတွေ့တာမှုတွေပါရှင်းလိုက်နိုင်တယ်အဲ့တော့အဝိဇ္ဇာတဏှာဆိုတဲ့ဝိမြေအလုံးဝပြတ်သွားပြီတန်တရားဝကလွတ်မြောက်သွားတယ်လို့ဒါဗုဒ္ဓဟောပြတယ်တန်တရားဝကဝဆင်းရဲကထွက်မြောက်တဲ့လမ်းစဉ်ပဲဖြစ်တယ်တခုတည်းသောလမ်းစဉ်မှာပဲဘယ်သုဒ္ဓံဖြစ်ဖြစ်ကြက်ချက်လိုက်ရင်တူတူပဲလို့တရားချက်ခဲ့သူတော်စင်ပြိဿပေါင်းတို့တန်တရားဝအတွင်းမှာလွတ်ကင်းခြင်းမလွတ်ကင်းခြင်းဆိုတဲ့အချက်နဲ့ပတ်သက်ပြီးမြတ်စွာဘုရားကိုယ်တိုင်ရှင်းလင်းဟောကြားတဲ့ဤသုဒ္ဓံကိုနိုင်ယူမှတ်သားကြပြီးတော့ကိုယ်တဏ္ဍမှာတန်တရားဝကလွတ်ကင်းခြင်းလို့ရှိရင်အဝိဇ္ဇာနဲ့တဏှာကိုဖယ်ရှားဖို့မြတ်သောအကျင့်ကိုကျင့်ကြံကြုတ်ကိုအထောက်ကြရမှာဖြစ်တယ်ဒီနည်းဟာတခုတည်းသောနိလန်းဖြစ်တယ်လို့ကိုယ်စီမှတ်သားပြီးတော့အချိန်ရတဲ့အခါမှာကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖယားဖယားတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မတပင်ဆင်းရဲခြင်းပါပြုလုပ်ကြ၍အမတဌာနဓမ္မဌာနတရားလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရွှေလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်
နိဗ္ဗာန်ချမ်းသာဤအကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤဖို့ပါကကိုအမိအဖာအဖို့အဖွာဆွေမျိုးညတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်နှင့်လောကဆောင်နှင့်တို့အားကုသိုလ်အမြတ်ဝေငှပါကုန်၏32ဘုံကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း